လာပါကျွန်တော်နာမည်ယူဂျင်းလို့ခေါ်ပါတယ်ဒီနေ့ကတော့ကျွန်တော် LGBT sexual orientation LGBT လိင်စိတ်တင်းညွတ်မှုအကြောင်းကိုကျွန်တော်ရှင်းပြခြင်းပါတယ်အရင်တော့ကျွန်တော်ကိုယ်တိုင်ပြောပြမယ်ဆိုရင်တော့ sexual orientation ကျွန်တော်ကyour mental illness လို့ထင်ခဲ့တယ်เนาะစိတ်ယောဂလို့ထင်ခဲ့တယ်ဒါပေမဲ့အသက်ကြီးလာတဲ့အမြဒါကယောဂမဟုတ်တော့ဘူးတေချာလဲသူများရဲ့သူတည်တနာလောက်ထားတဲ့ sexual orientation ကဒါကတဘာဝပေးထားတဲ့ဖြစ်တည်မှုတစ်ခုဖြစ်တဲ့အတွက်ကြောင့်မလို့ဒါကအရင်လည်းမထူးဆန်းသွားဘူးအရင်လည်းသူများနဲ့မတူထူးခြားတဲ့ပုံစံမဖြစ်သွားဘူးเนาะဘာဖြစ်လို့လဲဆိုတော့အများသောအားဖြင့်ကျွန်တော်တို့မြန်မာနိုင်ငံမှာကြည့်မယ်ဆိုရင် LGBT ဆိုတာနဲ့အရန်ထူးဆန်းတဲ့မျက်လုံးတွေနဲ့ကြည့်ကျင်ကြတယ်ပြီးရင်တချို့ကလည်းယွန်ရှာမုန်တီးရဲ့အကြည့်နဲ့ကြည့်ကြတယ်ဆိုတချို့ကလည်း LGBT ဆိုတာနဲ့တငယ်ချင်းတွေအရန်တင်းဖြစ်ချင်တယ်ဒါရီရှိဒါပေမဲ့ကျွန်တော်တို့ကလည်းလူသားတွေဖြစ်တဲ့အတွက်ကြောင့်မလို့အရန်လဲရိုးရိုးလူနဲ့ဟိုပို့ပြီးတော့နှိမ့်ကြသွားတာမဟုတ်ဘူးကျွန်တော်တို့ကအေးရနိုးလာရဆိုရင်တချို့ကြလည်းယုံသွားတယ်နေသူကနော်ကိုအလုပ်တွေကိုစူးစားပြီးတော့လုပ်နေကြတဲ့သူတွေပါပဲပြီးတော့ကျွန်တော်တို့ကလည်းဒီလိုမျိုးအကြည့်ခံရတဲ့အပြောခံရတဲ့အလောင်းပြောင်းတယောခံရတယ်ဆိုရင်အများတန်းကြတော့လည်းကျွန်တော်တို့လည်းအခုကြည့်ရှုနေတဲ့ပြိသက်လိုပဲနော်ခံစားချက်နဲ့တိဆောက်ထားတဲ့သူသားတွေဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်လည်းခံစားတတ်ပါတယ်ချစ်တတ်တယ်မုန်းတတ်တယ်ခင်တတ်တယ်မင်းတတ်တယ်ဆိုတော့ကျွန်တော်တို့လည်းလူသားတယောက်ပဲအဲအားကြောင့်မလို့ LGBT ဖြစ်တည်မှုအပေါ်မှာထူးခြားပြီးတော့ LGBT တွေကရှားလူတွေထက်ထူးခြားတဲ့အခွင့်အရေးတွေတောင်းဆိုနေတာမဟုတ်ပါဘူးတာမန်လူတွေရတဲ့တန်းတူအခွင့်အရေးကိုပဲလိုချင်တာပါLGBT တွေကလည်းလူသားတွေတဲကလူသားတူပါပဲLGBT တိုင်းတန်းသူညီများအခွင့်အရေးရရှိစေရန်ရည်ရွယ်၍ Color Rainbow နဲ့ Ganawin Daily တို့မှပူးပေါင်းတင်ဆက်သည်